တီဟုတ်ကဲ့လားမင်္ဂလာပါဗျာကျွန်တော်ဦးဆန်းဦးဆန်းရပါခင်ဗျာဟာအဓိကတော့လောကလာစာလောကလာစာညစ်တင်ရင်းနဲ့ကိုယ်စိမ်းနှုံးတည်ငြိမ်ပေါ့လောကလာစာလို့ဆိုတော့ night ဒီဒုသားတွေရဲ့မိသားစုရဲ့မိသားစုဝင်ဝင်ပေါ့သူတို့ဟိုမှာမိသားစု9ဟောက်ရှယ်ဆိုရင်တယောက်ပဲအလောက်လောက်တာမျိုးတွေရှိနေတာဟုတ်အဲ့ပုံမှာမှကျွန်တော်တို့ကဟိုသူတင်တာပြုတ်ပြီးတော့မှဘလိုမျိုးပြောင်းလဲမှုသူညစ်ညစ်တင်ရေးဘူးလုံးဆောင်မလဲပေါ့နောက်တစ်ခုကကျတော့ကိုယ်စိမ်းနှုံးတည်ငြိမ်ဆိုတာလို့တောင်းသူတွေရှိပါတယ်ပေါ့နော်ဥစဉ်တောင်းသူတွေခရမ်းကြီးတွေတွေ့တာကိုအနေငယ်ဈေးနေငယ်နဲ့ရောင်းရတဲ့ဟာမျိုးတွေတွေ့ကြုံရပါတယ်အဲ့ပေါ်မှာကျွန်တော်တို့ဒီအဝယ်တော်ကြီးအစဟိုဒီကပွဲစားတွေပေါ့အဲ့ပွဲစားတွေပပျောက်ကြီးဒါမှအဲ့ပြည်သူတွေရှိတိုင်းရောက်ရှိကိုဘလုံးများစီစဉ်မလဲပေါ့အဲ့လားလေးတစ်ချက်တော့အချမ်းပြူပါပေါ့အချမ်းပြူပြည်စီမှာဆရာလောက်ခလာစာနဲ့ကုံစိမ့်နှုံးပေါ့နော်လောက်ခလာစာလို့ပြောရင်တော့ကျမတို့ကဟိုဒီဘက်အစိုးရဘက်မှာပေါ့နော်ဒီ2010နောက်ပိုင်းအစိုးရတွေမှာကောင်းလာတာတော့ဗာလဲဆိုလို့ရှိရင်ကျမတို့ကအ ਨੇ ဆုံးလောက်ခလာစာဆိုတဲ့ဥပဒေရရှိလာတယ်အဲ့ဒါရှိလာပြီးတော့မှကျမတို့က ILO နဲ့လည်းပူးပေါင်းဆောင်ရွက်ပြီးတော့မှ ILO ရဲ့ tripartism ဆိုတာဘာလဲဆိုဆိုရှယ်ဒိုင်လော့ဂ်ပေါ့နော်သုံးဖလက်စကားပြောတာသုံးဝင်ဆိုင်ပေါ့ရှင်အစိုးရရဲ့အလုပ်ရှင်ရဲ့အလုပ်သမားရဲ့ပေါ့အဲ့လိုပြောတာတွေရှိပါတယ်။နောက်အဲ့ဒါလေးပြောတာတွေရှိပါတယ်။အဲ့ဒါကတော့ဆိုရှယ်ဒိုင်လော့ဂ်နဲ့ဆိုပြီးတော့ဒီအ ਨੇ ဆုံးလောက်ခလာစာကိုဘယ်လောက်တတ်မှတ်မလဲပေါ့နော်။ဆိုပြီးတော့မှကျမတို့အကြာကြီးဆွေးနွေးခဲ့ပါတယ်။အဲ့ချိန်တော့အရင်အစိုးရတုန်းကတော့ကျမက UMFCCI မှာတွဲဘက်ထွေတွင်းရင်းမှုဆိုတော့လေကျမအဲ့ထဲမှာလဲကျမဝင်ထိုင်ပြီးတော့မှပါဝင်ခဲ့ပါတယ်။နော်အဓိကဆွေးနွေးတာကတော့ဒီအထည်ချုပ်လုပ်ငန်းရှင်တွေကလုပ်သားအများကြီးရှိတယ်။ပြီးလို့ရှိရင်အထည်ချုပ်ဆိုတာပါးပါးလေးပဲမြတ်တာပါရှင့်။မြတ်တဲ့အခါကျလုပ်သားတွေအများကြီးကိုလည်းအလုပ်ပေးနိုင်တယ်။ဒီအထည်ချုပ်ကလည်းပါးပါးလေးပဲမြတ်တဲ့အခါကျတော့နော်သူတို့တွေကအဓိကဆွေးနွေးကြတာပေါ့နော်။နော်အစိုးရကတော့ဒီအဲ့တော့တော့အလုပ်သမားဝန်ကြီးဌာနပေါ့။အလုပ်သမားဝန်ကြီးဌာနရဲ့ဒီအထည်ချုပ်လုပ်ငန်းရှင်တွေဦးဆောင်တဲ့ဒီပုဂ္ဂလိကခန္ဓာရဲ့ပြီးလို့ရှိရင်အလုပ်သမားတွေရဲ့ပေါ့နော်။အလုပ်သမားသမဂ္ဂတွေလည်းရှိလာတယ်။အဲ့တော့ကဘလောက်စတင်ပြီးတော့မှသဘောတူညီချက်ရလဲဆိုတောင်းတဲ့လူကတော့တောင်းတာပေါ့ဒီဘက်ကလည်းဘလောက်ပေးနိုင်လဲဆိုနောက်ဆုံးတနေရာမှာသဘောတူညီချက်ရသွားတော့အဲ့ဒါကိုကျမတို့တရက်ကိုလောက်ခလာစာအနည်းဆုံး3600နဲ့စခဲ့ပါတယ်ရှင်အဲပြီးလို့ရှင်ဒီနှစ်နှစ်တစ်ချိန်တော့ဘာလို့ပြောင်းတာပေါ့နော်ပြောင်းတဲ့အချိန်မှာအခုချိန်မှာတော့4800ဖြစ်နေပါတယ်4800ဖြစ်နေပြီးလို့ရှင်4800ဖြစ်နေပြီးလို့ရှင်အခုတတိယချိန်ပေါ့နော်ပြောင်းမယ်ဆိုပြီးတော့မှဒီ tripartite ပေါ့နော် social dialogue ပေါ့နော်ဒီ3ဦး3ဖလှယ်3ဝင်ဆိုင်ဆွေးနွေးနေတဲ့အချိန်မှာ covid-19 ကဖြစ်တဲ့အခါကျလောက်ခလာစာတိုးပို့နေနေတာသာဒီရှိတဲ့အလုပ်သမားကိုထိန်းထားဖို့ကိုတော်တော်ခက်တာပေါ့နော်အဲ့လိုအခြေအနေလေးဖြစ်ပါတယ်ရှင်ကျွန်မကြားတာတော့အဲ့တော့က900နဲ့600တောင်းတယ်လို့ကြားတယ်နော်လုပ်ငန်းရှင်တွေကတော့အဲ့လောက်ကြီးခုန်တက်ပြီးမပေးနိုင်ဘူးပေါ့နော်မပေးနိုင်တဲ့အခါကျတော့အဲ့လိုညှိနှိုင်းနေတဲ့အချိန်မှာခဏရက်နေပါတယ်ရှင်အဲ့ဒါကတော့ဒီအ ਨੇ ဆုံးလောက်ခလာစာဆိုတဲ့ကိစ္စပေါ့နော်ဆိုလို့ရှိရင်ဒါကတော့ဟိုဒီညှိနှိုင်းမှုနဲ့သွားရတာပေါ့ရှင်ဘလောက်ပဲတောင်းပေါ့ဥပဒေကဘလောက်ပဲပြတ်ထန်လုပ်ငန်းရှင်တွေကမပေးနိုင်ရင်လဲဥပဒေချိုးဖောက်တာပဲအဖတ်တင်မယ်ပေါ့နော်။နောက်အဲ့လိုမျိုးလေးတွေရှိတယ်။နောက်တစ်ခုကကြတော့တချို့နယ်တွေမှာပေါ့။ကျွန်တော်တို့အဲ့တော့လည်းတော်တော်လေးခေါင်းချောက်ပါတယ်ရှင်။လုပ်ငန်းဆိုတာလည်းအမျိုးစုံရှိတယ်။နောက်တစ်ခုကနယ်ပယ်ဆိုတာလည်းအမျိုးစုံရှိတယ်။ဟိုနယ်ပေါ့မြန်မာပြည်ရဲ့အစွန်အပြားမှာအလုတ်ကင်ရှားပါတဲ့နေရာမှာနော်သူ့မှာဟိုပါပေါ့နေထိုင်စည်းရိမ်လည်းတလောက်မကြည့်ဘူးပေါ့ရန်ကုန်မြို့မှာနေတလောက်မကြည့်ဘူးပေါ့နော်အဲ့လိုမျိုးလူကဟို3600လို့ဒီမှာညှိနေတဲ့အချိန်မှာမဟုတ်သူကတနေ့1000ရလဲလုံမှာပဲဟို3600ရမှလုံမယ်ဆိုပြီးမမူနေနိုင်ဘူးပေါ့နော်တနေ့1000ရလဲလုံမှာ1900ရလဲလုံမှာပဲဒီလိုမျိုးလူတွေလည်းရှိပါတယ်ရှင်ပြီးလို့ရှိရင်တနေ့လောက်ခလာစာ3600မဟုတ်ဘူးစီးပွားရေးကောင်းပြီးတော့မှဒီအမြတ်ဟိုများများရတဲ့လုပ်ငန်းတွေဆိုလို့ရှိရင်တနေ့9000လဲပေးနိုင်တယ်သူကအလုတ်ဟိုပါဘောသူ့လုတ်သူ့စီမှာအလုတ်သမားတွေကျွမ်းကျင်လုတ်သမားရှိဖို့ရည်ကြီးတယ်။ဘာလို့ဆိုအလုတ်ရှင်ကသူ့တယောက်တည်းလုပ်ငန်းအောင်မလဲပတ်နိုင်ဘူးလေ။9000ပေးလဲရတယ်ဆိုတဲ့လူတွေလည်းရှိပါတယ်ရှင်။အဲကြတော့ဟိုကွာတော့ကြပါတယ်ရှင်။ဒီအဲ့ဒါတော့ very technical ပေါ့နော်။ဒီ3600နဲ့ညှိခဲ့တယ်ပြီးတော့4800ဖြစ်တယ်။ပြီးတော့ခုတော့ဟိုညှိနေတော့တန်းလန်းမှာပဲဒီအလုတ်တွေတောင်မပိတ်သိမ်းရတာကံကောင်းဒါမှမဟုတ်ရှိတဲ့လူကိုဝန်နှန်းလျှော့တာပေါ့နော်။ဟိုမှာ100ရှိရင်80ပဲထားနိုင်တယ်60ပဲထားနိုင်တယ်အဲ့လိုအခြေအနေဖြစ်တော့ဒါကတော့အခြေအနေရ covid-19 ရခဏရက်နေတာပါရှင်အဲ့ဒါကတော့ဟိုဒီအဲ့ mechanism လေးရှိတာတော့ဘာကောင်းလဲဆိုလို့ရှင်ဒီလောက်ခလာစာတည်ငြိမ်တာပေါ့နော်ဒါဥပဒေနဲ့ပြဋ္ဌာန်းလိုက်တော့ဥပဒေချိုးဖောက်လို့မရကြဘူးပေါ့အဲ့ဒါကတပိုင်းပါရှင်ပြီးလို့ရှင်ကုံစိမ်းနှုံးတည်ငြိမ်ရေးပါရှင်ကုံစိမ်းနှုံးတည်ငြိမ်ရေးကတော့ကျွန်မထင်တာတနေ့ကုန်ပြောလဲမပြီးအာပေါ့အောင်ပြောလဲမပြီးဆိုတဲ့ခါကျတော့ဟိုအဓိကအချက်ကတော့3ချက်လောက်ရှိရလို့ကျွန်မထင်တယ်ပေါ့နော်ဒါလိုရင်းတူရှင်းလေးဖြေပြရစီနံပါတ်1ချက်ကတော့ကျမတို့မြန်မာငွေမအောင်ဘယ်လိုထားမလဲမြန်မာငွေမအောင်ထားဖို့ဆိုလို့ရှိရင်ကျမတို့ကနိုင်ငံတော်မှာဘတ်ဂျက်လုံငွေတွေရှိတယ်ပေါ့နော်ဒီဘတ်ဂျက်လုံငွေတွေကိုဘိုဟိုဘန်ကနေပြီးပဲပတ်စံရိုက်ထုတ်နေရင်မြန်မာငွေတန်ဖိုးကျမယ်ပေါ့နော်အဲ့မြန်မာငွေတန်ဖိုးမကျအောင်ဆိုပြီးတော့မှအခုနောက်ပိုင်း
2010ကနောက်ပိုင်း2011အစိုးရနောက်ပိုင်းမှာဟိုအစိုးရ20ရှိပြီပေါ့နော် IMF တို့ World Bank တို့ရဲ့ဟိုအကြံဉာဏ်နေနဲ့ဘာတွေလုပ်နေလဲဆိုလို့ရှိရင်အေးဒီရဲ့ဒီ budget လုံငွေကိုဟိုဗဟုပန်အနေတရားရဂိုင်လုံးရိုက်နှိပ်တာမဟုတ်ဖဲနဲ့နော်ဗဟုပန်ကရိုက်နှိပ်နိုင်တာနဲနိုင်သမျှနဲအောင်ဆိုတဖြည်းဖြည်းတော့100အနေ80 80အနေ60 60အနေ40အခုဆို20ရဂိုင်လုံးပဲရိုက်နှိပ်ဖို့ဆိုပြီးတော့မှဖြစ်နေပါတယ်ရှင်ဒါလည်းတကယ်လုံနိုင်ပါတယ်အဲ့ဒါအစားကိုဘာတွေတိုးလာလဲဆို money market ဆိုတာပေါ့ money market ဆိုတာဟိုချင်းငွေ market ပေါ့နော်ဟို bond တွေပေါ့စာတိုက်ဟိုပါပေါ့အစိုးရရဲ့ငွေတိုက်စာချုပ်တွေငွေတိုက်လက်မှတ်တွေရောင်းတာပေါ့ဆိုလို့ရှိရင်အစိုးရကဒီ budget လုံငွေကိုဖြည့်ဆည်းဖို့လို့အတွက်ဆိုလို့ရှိရင်ဘယ်ကနေပြန်ချီလဲဆိုလို့ရှိရင်ဘဏ်တွေကစီပြန်ချီတယ်ဘဏ်တွေကနေသူတို့အစိုးရငွေတိုက်လက်မှတ်နဲ့ငွေတိုက်စာချုပ်ငွေတိုက်စာချုပ်ဆိုတာတော့တက်တန်းရှည်တာငွေတိုက်စာချုပ်ခေါ်တယ်ဟိုတက်တန်းတူတာတော့ငွေတိုက်လက်မှတ်လို့ခေါ်တယ်ဒါအစိုးရကနေပတ်စံထွက်ချီးတဲ့အခါကျတော့အစိုးရကတော့ဒီငွေတိုက်စာချုပ်တစ်ဆောင်ကို3,900,300ပေါ့နော်အဲ့လိုပေးလိုက်တဲ့အချိန်မှာအစိုးရကနေအာမခံထားတဲ့စာရွက်တရွက်တာလင်ဖြစ်ပါတယ်အဲသို့တော်လဲအစိုးရဆိုတာဘယ်တော့မှမထွက်ပြေးဘူးပေါ့နော်ဒါပြန်ဆက်နိုင်တယ်ပေါ့ပြန်ဆက်နိုင်တဲ့အခါကျအဲ့ဒီငွေတိုက်စာချုပ်တွေငွေတိုက်လက်မှတ်တွေဝယ်တဲ့သူတွေကတော့ပုဂ္ဂလိကဘဏ်တွေဖြစ်ပါတယ်ရှင်ပုဂ္ဂလိကဘဏ်တွေကလည်းဘာလဲဆိုရင်သူ့ပတ်စံမဟုတ်ဘူးအများပြည်သူလာပြီးအနှံထားတဲ့ပတ်စံဖြစ်တော့အတိတ်ဘယ်ကတော့အစိုးရကနေပြီးတော့မှဒီဘတ်ဂျက်လုံငွေကိုဗဟိုဘဏ်ကချိမဲ့အစားပြည်သူလူထုစီကချိတာပေါ့ရှင်ပြည်သူလူထုထဲမှာလည်းပုံငွေလေးရှိရင်စုဆောင်ထားတယ်ဘဏ်မှာတွားပြီးစုထားတယ်တယောက်ကို10သိန်း30 50သိန်း100အဲ့လိုလေးစုထားတယ်เนาะဘဏ်ကနေပြီးတော့လည်းဒီစီးပွားရေးလုပ်ငန်းတွေထုတ်ချိထားတယ်တပြိုင်နက်ထဲမှာလည်းเนาะဒီဘဏ်ရဲ့ liquidity ratio ပေါ့ liquidity ဆိုတာငွေဖြစ်လွယ်မှုကိုထိန်းထားဖို့လို့အတွက်အမဘဏ်ကနေပြီးတော့မှတရာဘိုးတပိုးစစ်ယူထားရင်80ပဲထုတ်ချိရမယ်အဲ့လိုဆိုတော့ကျန်တဲ့30ကိုကြတော့ဟိုဒီဘဏ်တွေကအတိုးမရလို့ရှင်သူခက်တယ်လေသူ့ပေးထားတဲ့လူအပ်ထားတဲ့လူရဲ့တရာရာဂိုင်းနှုန်းကိုကြတော့အတိုးပေးရမှာသူပြန်ထုတ်ချိထားတယ်စီးပွားရေးလုပ်ငန်းတွေထုတ်ချိတာ80ရာဂိုင်းနှုန်းဆိုကျန်တဲ့30ရာဂိုင်းနှုန်းအတွက်သူအတိုးထမ်းရတယ်ပေါ့နော်ထမ်းရတာသာသူတို့ကအဲ့ဒီ30ရာဂိုင်းနှုန်းတွေကနေပြီးတော့မှကျမရာဂိုင်းနှုန်းတော့မှန်ရင်မှန်ပါပေါ့နော်ဟုတ်ကဲ့ကိန်းကနာတော့ကျမအလွတ်မရပါဘူးရှင်အဲ့ဟာအစား तू ကဘာလုပ်လဲဆိုအစိုးရကိုငွေတိုက်အစိုးရစီမှာငွေတိုက်လက်မှတ်ငွေတိုက်စာချုပ်ဝယ်လိုက်တယ်ဝယ်လိုက်တဲ့အချိန်ကျတော့အစိုးရအတိုးပေးပါတယ်ရှင်အစိုးရအတိုးပေးတော့အဲ့ဒါကိုငွေတိုက်လက်မှတ်ဝယ်တယ်ရောင်းတယ်ဆိုတာကိုဘာတွေလုပ်လဲဆိုရင်အဲဟိုဟာလုပ်ပါတယ်ရှင်အဲဒီလို auction ခေါ်တာပေါ့ရှင်လေးလံတင်ပြီးတော့လေဥမာဘဏ်တွေအများကြီးထိုင်နေတဲ့အစိုးရပတ်စံချီးမယ်ဆိုလို့ရှင်ဥမာအတိုးဘလောက်နဲ့ချီးနိုင်လဲအခုဆိုဒီ deposit ပေါ့နော်ဒီပတ်စံလာအပ်တဲ့လူတွေ6,500ဂိုင်းလုံးပေးထားရင်ဘဏ်ကနေပြီးတော့မှတချို့ဘဏ်ကလည်းသူတိတ်ချီးကျင်တော့900ဂိုင်းလုံးနဲ့ချီးမယ်တချို့က9,500မှချီးမယ်ဆိုရင်အစိုးရကလည်းသူချီးတဲ့အချိန်မှာအတိုးအနည်းဆုံးဘဏ်ကနေသူချီးတာပေါ့နော်တကယ်လို့အစိုးရအရန်ငွေလိုနေတယ်ဆိုလို့ရှိရင်အတိုးအနည်းဆုံးဘဏ်ကလည်းချီးတယ်အတိုးများတဲ့ဘဏ်ကလည်းချီးတယ်အဲ့လိုမျိုးလေးတော့ရှိတာပေါ့ရှင်အဲ့ဒါလေးကဒီ budget လုံငွေဖြည့်တာငွေတိုက်စာချုပ်ငွေတိုက်လက်မှတ်နဲ့ဖြည့်နေတယ်နောက်တစ်ချက်ကကြာဘာလဲဆိုလို့ရှိရင်โอ้ money supply ပေါ့ money supply ဆိုတာဘ ਹੁ ဘန်းနေရိုက်ထုတ်ထားသမျှပတ်စံပေါ့ပတ်စံနေရဒီပြည်သူလူထုလက်ထဲမှာလက်ပတ်နေတဲ့ငွေပေါ့အဲ့ငွေကိုလည်းတခါလေကြလို့ရှိရင်ဘ ਹੁ ဘန်းကနေထွက်ပြီးတော့မှထွက်သိမ်းပါတယ်ရှင်အဲထွက်ပြီးတော့မှသိမ်းတာရှိတယ်အဲအဲ့ဒါလည်းအဲ့လိုပဲ auction နဲ့ပဲအဲဟိုကလုပ်တယ်ပေါ့နော်အဲကြလို့ရှိရင်လူတွေလက်ထဲမှာပတ်စံများနေလို့ရှိရင်ပတ်စံတန်ဖိုးကကျတယ်တကယ်လို့လူဘဟိုဘန်းနေပြန်ထွက်ဝယ်လိုက်ပြီးတော့မှလူတွေလက်ထဲမှာပတ်စံနဲသွားလို့ရှိရင်ပတ်စံတန်ဖိုးကမြင့်လာတယ်ဆိုတော့အဲပတ်စံတန်ဖိုးကိုထိန်းတာပေါ့နော်ငွေကြေးပေါ့ငွေကြေးတန်ဖိုးကိုထိန်းတာတော့အဲဘဟိုဘန်းတို့ဟိုဒီဟိုပေါ့ရှင်စီမံဘဏ္ဍာဝန်ကြီးဌာနပေါ့နော်အခုတော့စက်မှုဝန်ကြီးစီမံဘဏ္ဍာနဲ့စက်မှုဝန်ကြီးဌာနဒါမျိုးတွေကပူးပေါင်းပြီးမှထိန်းတာပေါ့ရှင်အဲအဲ့ဒါကတစ်ခုပေါ့နော်နောက်တစ်ခုကဘာလဲဆိုလို့ရှိရင်ကျမတို့နိုင်ငံသားငွေဘယ်လောက်ရှာနိုင်လဲပေါ့လေမူတည်တယ်ကျမတို့မြန်မာနိုင်ငံကြီးကနိုင်ငံသားငွေဘယ်လောက်ရှာနိုင်လဲခုနမေးတယ်မေးခွန်းဆိုကျမတို့ဟို export များဘယ်လောက်လုပ်နိုင်လဲ export များလုပ်နိုင်မှနိုင်ငံသားငွေရှာနိုင်မယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ကျမတို့ဒီမှာစဉ်းစားကြည့်လိုက်မြန်မာပြည်မှာအဲဒီ coffee ကွက်ကလက်ဖက်ရည်ကွက်ကလည်းမြန်မာပြည်ကထုတ်တာမဟုတ်ဘူးဒီတောက်ရည်သန့်ကလည်းမြန်မာပြည်ကထုတ်တာမဟုတ်ဘူးမြန်မာပြည်ကထုတ်တာမဟုတ်တာအများကြီးရှိတယ်မြန်မာပြည်ကထုတ်ကုန်မဟုတ်တာမှန်သမျှကိုကျမတို့ကနိုင်ငံသားငွေနဲ့ပေးဝယ်ရတယ်ပေးဝယ်ရတဲ့အခါကျကျမတို့ကနိုင်ငံသားငွေရှာဖွေနိုင်တာနဲ့နိုင်ငံသားငွေသုံးတာနဲ့မမျှအောင်ပေါ့နော်ဆိုလို့ရှိရင်ရှာဖွေနိုင်တာနဲ့ပြီးတော့သုံးတာများတယ်ဆိုရင်နိုင်ငံသားငွေပေါ့ US ဒေါ်လာလိုအပ်မှုကကျမတို့ကအများအားရှိနေမယ်အဲ့လိုရှိနေတဲ့အခါကျလို့ရှိရင်ကျမတို့က US ဒေါ်လာကိုလိုတဲ့အတွက်မြန်မာငွေနဲ့ပေးဝယ်ရတယ်ပေးဝယ်ရတဲ့အချိန်မှာကျမတို့မြန်မာငွေတန်ဖိုးကျတာပေါ့ရှင်
ဆိုလို့ရှိရင်ကျမတို့ရဲ့ productive capacity ပေါ့တိုင်းပြည်ရဲ့ကုန်ထုတ်စွမ်းအားပေါ့လဲမူတည်တယ်ပေါ့နော်ဆိုလို့ရှိရင်အနည်းဆုံးတော့သူများစီကိုမပို့နိုင်သေးရင်တောင်မှကိုယ့်ဟာကိုထုတ်လုပ်နိုင်တာပေါ့ဥပမာအခုဆိုလို့ရှိရင် COVID-19 မှာဒီလို mask တွေတိတ်ခစ်စားတယ်ပေါ့နော်လူတိုင်းကသုံးတယ်ဆိုလို့ရှိရင်ကိုယ့်ဟာကိုထုတ်နိုင်အောင်အထည်ချုပ်တွေကနေပြီးတော့မှကိုယ့်ဟာကိုထုတ်နိုင်အောင်လုပ်ရင်အနည်းဆုံး local market ပေါ့နော်ပြည်တွင်း market လူသန်း90ကျော်ကနေပြီးတော့မှသုံးဆွဲကြမယ်ဝယ်ပြီးလှူကြတာရှိမယ်ကိုယ့်ဟာကိုဝယ်ပြီးသုံးကြတာရှိမယ်ပေါ့နော်အဲ့လိုလေးပေါ့ရှင်ကျွန်တော်တို့အတိုင်းပြည်ရဲ့ productive capacity ဆိုတာဒီကုန်ထုတ်စွမ်းအားပေါ်လဲမူတည်တယ်ပေါ့နော်အဲ့ကြတော့ကိုယ့်ဟာကိုထုတ်နေနိုင်ရင်အပြင်ရောက်ဝယ်စရာမလိုဒေါ်လာမလိုရင်အဲ့ဒေါ်လာဆိုတဲ့နိုင်ငံခြားငွေမြန်မာငွေနဲ့ပေးဝယ်စရာမလိုလို့ရှိရင်မြန်မာငွေတန်ဖိုးတက်တယ်ပေါ့ရှင်နော်အဲ့ဒါလေးတွေကတော့ကုန်စည်နှုန်းကိုဟိုကုန်စည်နှုန်းကိုဖြစ်ပေါ်စေတဲ့အကြောင်းအရာတွေပေါ့နော်အဲဆိုလို့ရှိရင်ဟိုဒီထက်မကလည်းအများကြီးတော့ရှိပါသေးတယ်ရှင်ဒါကကျမလူရင်းတူရှင်းတဲ့အကြီးစားကြီးတွေပဲရှင်းပြလိုက်တာပေါ့နော်အဲဆိုလို့ရှိရင်အဲ့ဒါတွေလုတ်ဖို့အတွက်အစိုးရရဲ့အခန်းကဏ္ဍသိအရေးကြီးပါတယ်နော်ဘတ်ဂျက်လုံငွေနော်ဘတ်ဂျက်ကဥမာ100လုံမဲ့အစား90ပဲလိုအောင်ဘယ်လိုလုပ်မလဲပြီးလို့ရှိရင်90လိုတာချင်းတူဒီ90ကိုအကောင့်ထက်ပေါ်တာထိထိရောက်ရောက်ဖြစ်အောင်ဘယ်လိုလုပ်မလဲအဲဘတ်ဂျက်သုံးတဲ့နေရာမှာအလေလွင့်မရှိအောင်ဆိုလို့ရှိရင်ကျမလေးအခု10တွေပေါ့နော်10တွေဆိုရင်ဥမာအင်္ဂလိပ်ခေတ်က10တွေလည်းရှိတယ်တော့ဟိုမြန်မာဆိုရှယ်လစ်လမ်းစဉ်ပါတီကဆောက်ခဲ့တဲ့ဆယ်တွေလည်းရှိတယ်အခုနောက်ပိုင်းဆယ်တွေလည်းရှိတယ်အင်္ဂလိပ်ခေတ်ကဆယ်ကအကောင်းဆုံးအင်္ဂလိပ်ခေတ်ကရေမြောင်းကအကောင်းဆုံးဆိုတဲ့အခါကျစနစ်ကရန်ရည်ကြီးပါတယ်ရှင်ဒါဟိုအင်္ဂလိပ်ခေတ်ကဆောက်ခဲ့တာဆိုတက်တန်းရှည်ဆုံးပေါ့နော်ဆိုလို့ရှိရင်ရေကြီးရေရှမ်းလည်းမရှိဘူးဆယ်ပြိုတာလည်းမရှိဘာလည်းမရှိဘူးတေချာဟိုသူတေသနာလုပ်ပြီးတော့မှဒီလိုနေရာမျိုးမှာဆယ်တဲ့ရင်အနီးနားရွာတွေလည်းဒုက္ခမရောက်ဘူးနော်ဆယ်ကျိုးပေါက်တာတို့ဘာတို့အန်ဒီရယ်ပေါ့နော်ဒါမျိုးလည်းမရှိဘူးပြီးလို့ရှိရင်အော်ဒီရေတောက်ဧကဘလောက်ကိုပေးနိုင်တယ်ဆိုတဲ့ဟာပေါ့ဆိုလို့ရှိရင်အဲ့ဒါကြောင့်မို့ဘာနဲ့တီထောင်ရမလဲဆိုတိုင်းပြည်တော့ပညာနဲ့တီထောင်ရမယ်ဆိုလို့ရှိရင်လူကြီးတယောက်ကနေပြီးတိုင်းပြည်ကိုအုပ်ချုပ်တဲ့လူကြီးတယောက်ကနေသူစိတ်ထင်တာဒီနားဆက်တယ်လိုက်กว่าဗီရင်ဆရာဟောလို့ဖြစ်ရင်ဖြစ်မယ်ဟိုနားပါလို့လိုက်กว่าဆိုရင်အဲ့ဒါမဖြစ်နိုင်ဘူးဆိုလို့ရှိရင်ကျမတို့ကတေချာကွင်းစင်းပြီးတော့မှဘလိုမျိုးနေရာမှာဆက်တယ်ရမယ်ပြီးရင်ဒီဆက်အတွက်ကို quality control ဘလိုလုပ်ရမလဲဒီဆက်ကြီးကိုနှစ်တရာနှစ်နေရာခံအောင်ဘလိုလုပ်ရမလဲပြီးလို့ရှိရင်ဒီအနယ်မကျအောင်အစသဖြင့်ပေါ့နော်ဒါမျိုးလေးတွေပါရှင့်အစိုးရခါကြတော့ဒီအစိုးရအရန်ရေးကြီးပါတယ်အဲ့ဒါကြောင့်မလို့လူတိုင်းကဟိုအစိုးရကောင်းရင်တိုင်းပြည်ပြည်သူပြည်သားဟိုပါပေါ့နော်အဆင်ပြေမယ်နော်အစိုးရကအရေးအသွေးမပြေဝဘူးအရေးအသွေးညံ့ဖြစ်နေဆိုရင်ဒီတိုင်းသူပြည်သားခံစားရတာပြည်သူများခံစားရတာဖြစ်ပါတယ်ရှင့်နော်အဲ့ဒါကြောင့်မလို့ကျမတို့ကတော့ဟိုနိုင်ငံရေးလှုပ်ချင်တာပေါ့နော်ကျမတို့ CEC ကိုကောင်းမင်းတန့်ပြောသလိုပဲနိုင်ငံအရေးပါရှင့်နိုင်ငံအရေးပါတချို့ကျမတို့လေ Facebook မှာပြောကြတာရှိတယ်အာနာတိတ်လိုချင်တာပဲလို့ပါတော့လေကျမကအရန်ပြောရရှိမှနိုင်ငံရေးလောက်တာလောက်ခေါင်းချောက်စရာရှိတာမရှိဘူးကျမအရင်စီးပွားရေးလုပ်ငန်းရှင်တော့အေးဆေးဆေးနေလို့ရတယ်အခုချိန်မှာကျမကနေ့တိုင်းမနဲ့လင်းတာနဲ့ဆဲတာနဲ့ကျမကြုံရတယ်သို့တော်လည်းကျမစေတနာကိုကျမဟိုဟာစိတ်တန့်နေပေါ့နော်ဆိုလို့ရှင်ဒါဆဲရှင်တဲ့လူကဆဲကိုဆဲမှာပဲဒါတွေမကြားချင်တယ်လို့နေမယ်ကိုလှုပ်စရာရှိတာလှုပ်မယ်ဆိုတော့နောက်ကျမဒီမြို့နယ်မှာရှိတဲ့အမှုဆောင်တွေကိုလည်းကျမပြောပြချင်ပါတယ်ရှင်ဒီမြို့နယ်ချင်းချင်းလည်းမြို့နယ်ပါတီချင်းချင်းတိုက်တာတွေပါလာပါလိမ့်မယ်ရှင်ဒီ Facebook မှာလေဒါတွေကိုနားမထောင်ကြပါနဲ့ဒါတွေကိုနားမထောင်ကြပါနဲ့ကိုယ်စိတ်တန့်တန့်နဲ့ငါတို့တိုင်းပြည်တည်ထောင်ရင်းမှာထိထိရောက်ရောက်ပါဝင်လောက်တာဆိုပြီးတော့လေဆိုလို့ရှိရင်ကျွန်တော်တို့ပါတီအနေနဲ့ပါတီအလံထွက်ဆိုင်ရင်နိုင်ငံတော်အလံပို့ရေးကြီးပါတယ်ရှင်အဲ့ဒါကြောင့်မလို့ကျွန်တော်တို့ပါတီဆိုင်ဘုတ်တွေထောင်ရင်နောက်ပါတီဆိုင်ဘုတ်ကဘေးမှာထောင်တယ်နိုင်ငံတော်အလံကိုလှည့်မှာထောင်ပါတယ်နောက်ပါတီဆိုင်ဘုတ်ရဲ့ညာဘက်တောက်မှာလည်းကျွန်တော်တို့နိုင်ငံတော်အလံထားထားပါတယ်အဲ့နိုင်ငံတော်အလံပါတီအလံထက်နိုင်ငံတော်အလံအရေးကြီးပါလေရှင်ကျမတို့ပါတီနိုင်ငံရေးလှုပ်ချင်တာမဟုတ်ပါဘူးကျမတို့ကတကယ့်အမျိုးသားနိုင်ငံရေးတကယ့်အမျိုးသားကြီးပွားတိုးတက်ဖို့လို့အတွက်အမျိုးသားနိုင်ငံရေးကိုကျမတို့လှုပ်ချင်တာဖြစ်ပါလေရှင်မေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်